အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Base Board Reaction Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာခုဗီဒီယိုကတော့လိုင်းတရားဆက်မှုစုံနားမှာပေါ့နော်စစ်သားနဲ့ရဲနဲ့ပေါင်းပြီးတော့ပြည်သူတွေကိုချိန်ချောက်ငွေညစ်နေတဲ့ဟာတွေပေါ့နော်အဲ့ဒါတွေကိုကျွန်မင်းကဝန်ခံထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်မင်းဝန်ခံထားတဲ့ဗီဒီယိုဖိုင်ကိုမကြည့်ခင်ပါကိုရှယ်လေးတင်ပြထားတဲ့ဗီဒီယို2မိနစ်စာလေးကိုကျွန်တော်တို့ရေစုံသွားကြည့်လိုက်အောင်နော်နှစ်ပေါင်းများစွာတော်လှန်ရေးနေ့1988အာဏာသိမ်းပြီးတဲ့နောက်မှာတော့တမရော်နေ့ဆိုပြီးပြောင်းလဲခဲ့ပြီးနောက်ပိုင်းတန်တမန်မြောက်များစွာကိုဖိတ်ခေါ်ပြီး၎င်းတို့ရဲ့တမရော်ဟာစီကန်းလိုက်နာမှုကြန့်ခိုင်မှုစရာတွေကိုပြသပြီးနိုင်ငံတကာတန်တမန်စစ်တန်တမန်များကလည်းကဘာမှာအဆင့်33ရှိတယ်လို့ခါမှန်းတွက်ချက်ခဲ့ကြပါတယ်လက်ရှိစကားပြောနေတဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့စတိတ်ခုံကတော့အတွင်းထဲမှာတမဏီပြား6ပြားထက်မနည်းကာပြီးစကားပြောနေရခြင်းဟာပြိတ်လျှောက်နေတဲ့ရဲဘော်တယောက်ယောက်ကကြည်စံထိုးပစ်ထည့်လိုက်ရင်၎င်းကိုမထိအောင်ကာထားရတဲ့အခြေအနေနဲ့စကားပြောနေတာကိုတော့ဘယ်သူမှမသိကြပါဘူးရခုနော်သူတို့ချင်းချင်းတော့ကြောက်နေရတယ်နော်အခုကျုံစကားမေးခွန်းပြောတော့မှတမဏိပြား6ပြားလောက်ထပ်ပြီးပြောရတယ်ဟုတ်ပြီကျွန်တော်နောက်ထပ်ဒီထပ်ကြည့်အောင်နော်ခုကာလမှာတော့မြန်မာစစ်တပ်အကြဆုံးများပြီးပြည်သူတွေကိုစစ်တပ်ထဲဝင်ဖို့ပြောလာတဲ့အချိန်မှာဒေါက်တာမင်းစုံဦးပြောထားတာကိုစာတမ်းထိုးပေးထားပါတယ်So the country is going to face a major phase of brain drain. Okay. Unless the authorities, the SEC, the military clarify how they're going to recruit it. Dr. Minzo, who are Tongua, goes in a chokune, Tainema, Neza Ditago, ABSD, AJO, Kitakana, Yoshi, KB, Ediga, Yashi, the Queen, American, Nangama, Pinado, Tingu, Yashi, Dr. Bugu, Yashiga.2010နောက်ပိုင်းမြန်မာစစ်ဘက်ဆိုင်ရာနဲ့ရောအဲ့ဒီမှာဖြစ်ပေါ်လာတဲ့ဥသိမ်းစိတ်အစိုးရနဲ့ရောငြိမ်းချမ်းရေးဆိုင်ရာတွေကိုလက်တွဲပူးပေါင်းဆောင်ရွက်ဖို့မြန်မာပြည်ကိုပြန်ခဲ့သူပါပြပြပညာရှင်တယောက်အနေနဲ့မြန်မာနိုင်ငံရဲ့လူအပ်ချက်ကိုယနေ့ထောက်ပြလာပြီးအာဆီယံရဲ့ပါဝင်ပတ်သက်မှုနဲ့မြန်မာပြည်မှာဖြစ်လာမယ့်အကြောင်းတွေကိုတော့၎င်းကပြောဆိုတာဖြစ်ပါတယ်။ကဲဒါကတော့ကိုရှယ်လေးတင်ပြထားတဲ့ဗီဒီယိုဖြစ်ပါတယ်နော်။အဲတော့မြန်မာပြည်မှာတော့ဒီလှုပ်သားအင်အားညာနိုင်အင်အားတွေကနိုင်ငံခြားတွေကိုရောက်သွားတယ်ပေါ့နော်။အခုချိန်မှာဒီဗီဒီယိုစီဥပဒေကြောင့်ဘယ်လိုဆိုးကျိုးတွေရှိရဆိုတဲ့အကြောင်းပြပြထားဖြစ်ပါတယ်နော်။ Okay နောက်ထပ်ဒီကျော်မင်းရဲ့ဗီဒီယိုကိုကျွန်တော်တစ်ချက်သွားတော့ကြည့်အောင်နော်။သူဘာတွေဝန်ခံထားလဲ။ဒီသူတို့ချိန်ချောက်ဝင်နေတဲ့ဟာတွေပေါ့နော်ဘယ်လောက်ထိစိုးနေလဲဆိုတော့ပေါ့နော်ချက်သွားကြည့်အောင်နော်စုံမူတော့နေရာဥပဒေစဉ်းစားပြီးတော့နောက်မှာလူတွေကတော့ကြောက်လန့်နေခိုင်းတော့တက်ပြီးပြူသွားတာဟုတ်တယ်ဖြစ်စဉ်ကြောက်ရနှစ်ခုတက်မှာကကျွန်တော်ပြောချက်နှစ်ခုပဲတက်တယ်ကျွန်တော်အများကြီးရှိနှစ်ခုတက်ချက်ကပါလဲဆိုတော့ခိုင်းပြတဲ့ခါကပြူရင်းမှာဟင်းလိုင်းသားလူစက်မှုစုံချူတာလူစက်မှုစက်မှုစုံပြဿနာဒီအလုတ်သွားအလုတ်ပြန်ကောက်ကလေးတွေတွေ့နေတယ်တော်တော်များဟုတ်သားစသားတွေစသားတွေတော့လူမျိုးပေါ်ရတဲ့ပေါ်စစ်ဆရာရှိမှုကိုခေါ်ပြီးတော့ခေါ်ပြီးတော့ဘာပေါ်တင်နေခေါ်သွားတယ်စစ်တော်ခေါ်တယ်စစ်တယ်ပြီးတယ်ပြီးရင်ပတ်စံနဲ့ပြန်ယူရဲဆိုဆက်လက်မရှိဘူးတရင်ချာတယ်တရင်ချာတယ်အဲ့တော့စက်မှုဇော်ကတာဝန်ရှိသူတွေလည်းအဲ့ဒါနဲ့ပတ်သက်ရင်းနှီးမှုနဲ့သူ့ဆက်ဝင်လူသားတွေဆက်ဝင်မလာကြတော့အလုပ်တွေမလာကြတော့ကြောက်လန့်နေကြတယ်ကြောက်လန့်နေမလာကြတော့စက်မှုဇော်လုပ်ငန်းရှင်တွေတော်တော်များစိတ်ပူနေကြတယ်ပြီးတချို့ဆိုသူတို့ကိုယ်တိုင်လက်ရှင်းပေးရတဲ့ဒီလိုရှိတယ်အဲ့တော့အဲ့ဒီမြေပြင်မှာလုံခြုံရေးရာစစ်ဆေးဖို့ခေါ်တဲ့သူတွေကခေါ်တဲ့သူတွေကစစ်မှုထမ်းဖို့ခေါ်တာလားတန်တရားရှိလို့ PDF ပြောပါတော့အချက်ဖက်တန်တရားရှိလို့ခေါ်စစ်တာလားဆိုတော့မေကမကွဲပြားဘူးမကွဲပြားတဲ့အခါလူလူကြောင်ပြတ်သွားပြီခင်ဗျပေါ်တာဆွဲပြီဆိုတော့ဟုတ်တယ်ပေါ်တာဆွဲပြီဆိုတော့ဗါလဲနေနေပေါ်တာဆွဲပါလို့ဆိုတော့ဆိုတော့လူတွေကမအော့တော့မျိုးလိုဖြစ်သွားအဲ့တော့ကျွန်တော်အောက်ခြေမှာရှိတယ်အောက်ခြေမှာရှိတယ်ကင်းစဲနေတဲ့လူတွေတပ်ဖွဲ့ဝင်နေလူတွေတပ်ဖွဲ့ဝင်အကုန်လုံးရဲရဲစစ်သားတွေတပ်ဖွဲ့ဝင်နေကင်းစဲတပ်ဖွဲ့ဝင်နေညာဘက်ကင်းလေတာနေကင်းမဲ့ကင်းလာပဲချင်းကင်းလိုက်ကင်းလိုက်ပါရန်ကုန်မှာနေပြီးတော့အကုန်လုံးပေါ်တဲ့ပတ်သက်လူကြီးမှာကင်းလေရတဲ့လူတွေနဲ့လူတွေကိုတတိယရှိလို့ပေါ်ဆက်နေဆိုတယ်တတိယရှိလို့မိကြရှိရမိပြီးကောင်းကောင်းမှမလို့ပြောချင်ဘူးမရှိဘူးလားဆိုတော့ကျွန်တော်တို့လည်းမြင်လာတယ်ကျွန်တော်လည်းကြားလာတယ်ကျွန်တော်လည်းသိရတယ်တို့သိရနော်တို့နားတယ်ပေါ့ကျွန်တော်တို့မှနားတယ်နားရှိတယ်ဆိုတော့ပြန်ကြားနေရတယ်တကယ်လည်းဒီတချို့လူတွေကိုခေါ်ဆက်တယ်ခေါ်ဆက်လိုက်တယ်တကယ်တော့ဒီလိုတနေ့ခေါ်ဆက်တာလည်းဖြစ်နိုင်တယ်လို့တမင်ခေါ်ညစ်တာလည်းဖြစ်တယ်နံမျိုးဆုံးရှိယူရန်ကော်စစ်တယ်ယူရန်ပြန်လုပ်ပေးတယ်တမင်ခေါ်ညစ်တယ်ဆိုလည်းမလုပ်ဘူး
အဲ့ဒါပါလဲဆိုလူတွေကိုကောလာလာလူတွေကိုကောလာလာနေတဲ့လူတွေကိုစိုးရင်တော့ကတွေပြေးလိုက်တာဖြစ်လူတွေကလည်းအဲ့ဒီကောစစ်ခံရတဲ့ကောင်ကလည်းဒီပတ်စံပိတ်မှာလွတ်လာပါတယ်လို့ဟိုအဖြစ်ပါတယ်တရားဖြစ်ပါတယ်ဆိုစကားကြီးရှောက်ပြောရင်လူတွေကြားထဲမှာပြန်သွားတဲ့ကိစ္စရှင်းလို့မရဘူးဆိုတော့လူတွေကြားမှာအဲ့ဒီကိစ္စကပြန်ပြီးတော့ပေါ်တာဆိုတဲ့ဆိုတဲ့ကပြန်လာအဲ့ကြောင့်အောက်ချင်မှာရှိလူတွေတပ်ဖွဲ့ဝင်ကြီးစစ်စီးဖြစ်တဲ့အဖွဲ့တွေဆိုတဲ့မျိုးနဲ့လူတွေကိုတန်တရားရှိလို့စစ်စစ်လို့ရတယ်ဒါပေမဲ့တန်တရားရဲ့ရှိလို့စစ်တာကလူကြီးရလို့မျိုးနဲ့ရစ်တာဖြစ်သွားတယ်တပ်ဖွဲ့ကြီးအဲ့ဒါပြတ်ပါလိမ့်ရှင်အဲ့တော့ထက်အာနာဝင်ဖွဲ့စည်းနေလို့လေကိုအောက်ချီရလူတွေရဲ့လုံမီကိုင်းလို့ဒေချာစစ်စစ်ကြည့်တယ်စုံစမ်းကြည့်တယ်ဘာကြည့်လဲကျွန်တော်ကဒါကိုစေနာနဲ့ပြောတာခင်ဗျားတို့အစိုးရအဖွဲ့အနေနဲ့ခုခုအစိုးရတက်လို့ခိုင်းထားလို့ဆိုအဲ့ဒါကိုဒေချာစစ်စစ်ကြည့်တယ်အခုလူတွေကြားမှာဖြစ်နေတော့ကအဲ့ဒါကြောင့်အဲ့ဒီတော့ကကြောင့်လူတွေကတနည်းကြောက်လန့်ပြီးတော့များလို့ဆိုလို့သိနေတယ်နေ့လည်းဟုတ်တယ်လူတွေဘာဖြစ်လို့ရှိရင်စစ်တပ်ကမြင်ပတ်ပြီးပြေးဖို့ဆိုတာလေဟုတ်တယ်နားပါလားငါအများခေါ်သွားကားပေါ်တင်ပြီးတော့များအော်ပေါ်တာဆိုသူခေါ်သွားမလားခေါ်စုစစ်မင်းများဖုန်းနေစစ်ဟိုအားစစ်ဒီအားစစ်စစ်စစ်ပြီးတော့မှနောက်ဆုံးမှတန်ရရှိလို့ဆိုကောက်ပြီးတော့ခွဆုံပြီးတော့ဆွဲစီသွားမလားအပြင်တခါဟိုဆွဲစီတဲ့ဆန်လူကြီးတွေညှိနှိုင်းတာမျိုးပြီးတော့ပတ်စံသိပြန်ထွက်အဲ့လိုလုပ်ရမလားငါတို့ဘာဖြစ်မလဲညာဖြစ်မလဲဆိုစိုးရင်တော့ကောင်းရင်လူတွေကလည်းကြားတယ်မိပါလေစိုးရင်လည်းကာယကံရှင်တွေကိုယ်တိုင်စိုးရင်လည်းသူ့ညီကိုမမမိသားစုဟုတ်တယ်စိုးရင်အဲ့စိုးရင်တော့ကောင်းတယ်ကိုခုနစစ်စစ်လုပ်တဲ့လုံစိုးရေးတပ်ဖွဲ့ကြီးပြီးသူဖြစ်တယ်ကျွန်တော်မနေ့ကလည်းဗီဒီယိုတစ်ပုဒ်တင်ထားခဲ့ရနော်16နှစ်အရွယ်កောင်လေးပျောက်သွားလို့ပေါ့နော်ပူဆွေးနေတဲ့အမတယောက်ရဲ့ live ပေါ့နော်အဲ့တော့တော်တော်လေးကတော့တော်နိုင်ငံလုံးကပူဆွေးနေကြပါနော်ကျွန်တော်တို့မသိတဲ့ case တွေအများကြီးရှိနေမှာပေါ့နော်အဲ့စစ်စစ်လုပ်တဲ့လူတွေတပ်ဖွဲ့ဝင်တွေအထက်ကညီကားရတဲ့အမေရကျွန်တော်ထင်တာတော့အဲ့ဒီအမေရမင်းတို့ဖမ်းပေါ်တာဆိုရင်စစ်အဆန်တောင်းဘာညာလို့တော့ခိုင်းထားပြီလို့ထင်လူတွေကိုစံတရားရှိ PDF ဖြစ်နိုင်ခြင်းရှိတယ်စံတရားရှိအကြမ်းဖက်သမားတို့စံတရားရှိလို့ခေါ်စစ်တာလူဝမ်းဆိုတဲ့ကျွန်တော်လည်းစစ်တာရှိစစ်မယ်ဒါမဲ့စစ်တာကလည်းငွေကြေးရလို့မတူဘူးကြောင့်ရစ်တာဖြစ်သွားပြဿနာရှိတယ်လို့ကျွန်တော်ပြောလိုက်ပါတယ်အကယ်၍ကျွန်တော်လည်းဒါကိုလုံလုံတက်ဖို့ဝင်နေပြီလို့ကျွန်တော်ခေါ်စစ်လို့ဆိုကျွန်တော်ဖုန်းနဲ့စစ်လို့ဆိုကျွန်တော်ဖုန်းနဲ့မှာ screen shot ပေါင်းများလာရှိကျွန်တော်ဒရင်မှာများလာရှိများလာရှိ screen shot ပါအဲ့တော့ကျွန်တော်တို့တမင်ခေါ်ပြီးရစ်ချင်တယ်ရစ်လို့ရတယ်ဆိုတော့ခါပါကျွန်တော်တို့ကောင်းကောင်းမရှင်းပြနိုင်ဘူးဒီသိလို့ဆိုပြီးတော့ဒါပြဿနာမရှိဖြစ်သွားတယ်အာမန်လူငယ်လေးတချို့ဒီအလိုနေကွာကောလာဟာလာကြောင်ကြောက်လန့်ထွေးဆက်နေတယ်ကြတော့အဲ့ဒီလူစစ်တက်ခေါ်တဲ့ဖမ်းနေလူရှိရောက်တုံပြီးပြာကြောက်လန့်ပြီးတော့တခါတည်းတယ်ရှိတယ်အဲ့ဒါပြင်းပြင်းနဲ့အဲ့မှာပို့ပြီးစိုးရတဲ့မလူလာတဲ့ဖြစ်စဖြစ်တယ်ဒါကြောင့်လူတို့စိတ်ပြည်စီမှုမလုပ်ဘူးမပေးပေးဖို့မသိဘူးမပေးဖို့လူတို့ကစိတ်ပြည်စီမှုပေးဖို့မသိဘူးမပေးဖို့စိတ်ပြည်စီမှုအဲ့တော့စိတ်တော့ကလည်းမပေးဘူးဒီဘီဒီယိုစမှုနာဥပဒေကြောင့်လူတို့ကစိုးရင်တော့ကရနေစိတ်ပူကြတဲ့အခြေအနေပြန်ဆိုင်ရရဆိုတော့ကျွန်တော်တို့ကိုယ်တိုင်ကြားတွေ့ပြီးသိနေကျွန်တော်တို့ကဒီကောလာဟလာသမားတွေကကျွန်တော်စိတ်ဆိုးလို့တောက်ချောက်ဟိုရခိုင်တောက်ချောက်ပြောနေတယ်ဒီကောလာဟလာတွေကသူသိတယ်စိုးရင်တော့ကဖြစ်နေတယ်စိုးရတာဝရှိတဲ့အာဏာကိုခွင့်ပြုနေတယ်အောက်ချီအထိရှင်းလင်းပြတ်သားတဲ့ညွှန်ကြားချက်တွေပြုနေတယ်မဟုတ်ရင်ရှုပ်ထွေးတဲ့ဇာလန်းနေတယ်ခုနလိုမျိုးပဲအောက်ချီမှာအကျင့်ပြတ်ချဆောင်မှုအဂရိလက်ပြီးလိုက်အများပြတ်ဖြစ်လာတယ်ဒါတွေကိုအစိုးရနေကြိုတင်ပြသမှုချင်းပြောရင်အစိုးရတရားလုပ်မယ်ခေါင်းဆောင်တရားလုပ်မယ်ဆိုရင်ခေါင်းဆောင်ဆိုတာအောက်ချီတီနှမ်းမြင်တဲ့အပေါ်စီကနေဟိုးအောက်ချီတီနက်နက်မြင်တဲ့မြင်တဲ့ရတယ်တော့လည်းမထင်ပါဘူးနော်ဘာလို့ဆိုတော့တို့အိုးထက်ကနေအောက်တီကအဂရိလိုက်စားမှုနဲ့ကင်းတာဘယ်သူရှိလို့လဲဘယ်သူမှမရှိဘူးနဲ့ကြီးလေရာထူးကြီးလေအဂရိလိုက်စားမှုကြီးလေပဲလေနော်ဒီတော့ဒီပြဿနာတော့ဖြေရှင်းနိုင်မလို့လားနက်နက်တင်းတင်းမမြင်ကြဘူးဆိုအဲ့ဒါတေးကြတယ်ကိုထုတ်တဲ့အမိတော့ကိုနားမလည်ဘူးအဲ့တော့ကိုကဘယ်လိုလဲကြည့်ဘူးအမေရဲ့နောက်ပါတော့ပြောတော့ဒါဘာဖြစ်သွားမလဲဆိုတော့ပြချစဉ်းစားဖို့တိ။ဒါကြောင့်အမေချင်ချင်ချင်တဲ့ဆောင်ကလူတို့အနိုင်တော့ပတ်။ဘာမှမဟုတ်တဲ့အမေချင်ချင်ချင်တဲ့ဆောင်ဆိုရင်ဒုက္ခပေါင်းများစွာပြီးနေ။အဲကြောင့်အစိုးရတွေအနေနဲ့ကိုယ့်ကိုယ်ကိုအစိုးရဖြစ်ကြောင်းအစိုးရဖြစ်ဖို့အရေးချင်းရှိချင်ပြသဖို့။အစိုးရအနေနဲ့ကကိုယ့်အမေကြီးကိုပြန်ပြီးဆန်းစစ်ချင်လို့တင်တယ်။ကိုပြောလိုက်တဲ့စကားဘယ်ရောက်သွားလဲ။ကဲအဘကြားပါစေနော်။ပြန်ဆန်းစစ်ဖို့တင်တယ်အစိုးရနေ။နော်ဒီလိုပြောတာကျွန်တော်အစိုးရရဲ့အဲ့ဒီအမေကိုမကောင်းဘူးမကြိုက်ဘူးလုံးဝဆန့်ကျင်ကောက်ွက်တယ်လို့ပြောတယ်။မကြိုက်ဘူးပါလေ။ဒီစစ်မှုထမ်းခြင်းအားမထမ်းခြင်းဘာလို့ကျွန်တော်စစ်သားမလို့ချင်စစ်မတိုက်ချင်မနစ်တိုက်ချင်စစ်တိုက်ချင်ကျွန်တော်တို့အနောက်ကင်ပြီးတော့ဒီတိုက်ရတယ်ဒီအနောက်ကင်ပြီးတော့ဟိုဘာခေါ်လဲသူများကိုပြည့်ရခတ်မယ်လို့ကျွန်တော်ဘာလို့မလို့ချင်တို့တော့သူများနိုင်ငံနဲ့စစ်တိုက်လို့ကဲနော်ပြောတတ်တယ်နော် PDF မှာဘယ်လူငယ်ရမှာပေါ့နော်ဒီလိုတက်ဆွဲပြီးမှတောလန်တိုက်ခိုက်နေတဲ့ဟာတွေလူတက်တဲ့ဟာတွေဘူးမှမလို့ချင်ဘူးကွာနဲ့ကိုအိမ်မှာ ASC မိဘရယ်နဲ့အတူတူနေမယ်တကယ်ချင်းနဲ့နေမယ်ကြောက်တက်မယ်ဂိမ်းဆော့မယ်ဒီလောက်ပဲနေချင်ကြတာเนาะအလုံးအခုကဒီနိုင်ငံတော်အာနာသိမ်းတဲ့ဟာအကြောင်းပေါ့เนาะနိုင်ငံတော်သိမ်းအာနာသိမ်းလိုက်လို့အလုံးက PDF ဆိုတဲ့ခေါင်းစဉ်အောက်မှာအကုန်ရောက်ကုန်တာ
မင်းတို့ပဲအားလုံးကအေးအေးဆေးနေချင်ကြတဲ့လူတွေပဲမင်းတို့ဘောမတွေရှိလို့ပို့ဆိုးလာတာတိုင်းပြီးအခုအချိန်နေတည်ခုနိုင်ငံနေလို့ဒိမ့်ပိုက်ကိုကြိုးစားဆိုလို့ချက်အဲ့ကြံထိဆောင်အောင်ဒါပေမဲ့အခုလိုမျိုးပြည်တွင်းစစ်ကြီးမှာကျွန်တော်တို့ပွင့်နေတယ်တချို့ပြည်တွင်းမှာဖြစ်နေတဲ့တိုက်ပွဲတွေကျွန်တော်တို့ကိစ္စတွေကျွန်တော်တို့ဝင်ပါဖို့လိုအပ်လို့လားဆိုပြီးလိုအပ်နေပြီလားဆိုတော့ပြန်မေးရတယ်โอเคဒါကတော့ကျော်မင်းမင်းပြောထားတဲ့ဗီဒီယိုဖိုင်ဖြစ်ပါရဲ့เนาะအဲ့တော့ဒီပြည်သူစစ်ဥပဒေကတော်တော်လေးကိုတော့ရိုက်ခတ်တာတော့မှန်တယ်เนาะတတိုင်းပြည်လုံးကတော့ပူဆွေးတော့ကရောက်နေကြတယ်ပေါ့เนาะအဲ့တော့နောက်ထပ်သူဒီထိုင်းနိုင်ငံကိုတနစ်တနစ်မှာထိုင်းနိုင်ငံကိုလူထောင်ချီပေးတယ်ဆိုတဲ့အကြောင်းလေးပြောထားတဲ့ဗီဒီယိုဖိုင်ကိုအပိုင်းနှစ်အနေနဲ့ကျွန်တော်ဆက်ပြီးတော့တင်ပြပါမယ်เนาะလိုအပ်နေပါဘူးကျွန်တော်တို့ခါတို့လိုအပ်နေလို့ပါ။အဲတော့တိုင်းပြည်ဒီနေ့အချိန်အဆင်ပြေမှာမကွဲရတော့ခါတို့ရဲ့အားတွေလို့လို့ပါဝင်ပေးခြင်းနဲ့ရဲဝင်ဝင်လာခဲ့ကြတာကျွန်တော်အမှခံပါတယ်ဆိုခရီးပေးရ။ပြတ်သားတဲ့ခရီးပေးရ။ဆိုတော့တခါတည်းတိုင်းကိုဟာကိုပါလိုချင်တာလဲဆိုတော့ကိုယ်တိုင်းကြည့်လို့။အခုပြည်သူတို့ကကိုပါလိုချင်တယ်ဆိုတော့ကိုယ်တိုင်းကြည့်လို့ပြည်သူတို့ကိုပါပြောချင်တာဆိုတော့ရှင်းရှင်းကြည့်လို့။ပြည်သူတို့ကစိတ်ထဲမှာတော့ရှင်းတယ်။စိုးရင်ချိန်လဲဆိုကြောက်ရွံ့စိတ်နေတယ်။လူကနေအိမ်ညအိမ်ကောင်းကောင်းနေညကောင်းကောင်းမအေးရတော့ဘူး။သူစိတ်တော့ကနေနေရတာဟုတ်တယ်။နောက်တစ်ခုကဖက်ပြေးကုန်။အဲ
ကျွန်တော်တို့ဒီနေ့ဆိုရင်ထပ်ပြရတဲ့အချင်းတွေအချက်လည်းပေါ့ဒါလည်းဆိုချက်လည်းပါလေဆိုအဲ့ရတဲ့ကိုဖိုင်ဘတ်ကိုပြင်တယ်လူတွေထောင်းချီတယ်ညဝင်ညောက်ဒီတောင်းရင်းမျိုးတစ်လျှောက်ဥပကတ်ကိုကူးပြီးတယ်ပြင်ရင်ပြင်နေကရောအဘိုးတိုင်းနေကရောတရားကရောဒီတနင်္လာရီဘက်ကရောရန်ကုန်ထဲကတော့ပါတယ်အရာဦးတိုင်းဘက်ကလည်းပါတယ်အကုန်လုံးအဲ့ဒီနေသက်လမ်းကြောကိုဖြတ်ပြီးပြည်ဖြတ်ပြီးဟုတ်ပြီအခုကရားဆိုရင်ဒီမှာကရားဆိုရင်ကရားရဲ့လက်မှတ်ကိုင်းဖွဲ့ရဖွဲ့ထားတဲ့ဒီပါလေ IIC ဆိုတာ IEC ဆိုတာအဲ့ဒီဖွဲ့ရတယ်ဆိုတော့သူတို့ကိုယ်တိုင်ကားမောင်းဖို့တဲ့ငန်းသူတို့လုပ်တယ်ဒီနေ့ကားမောင်းဖို့တယ်ဆိုတာပါလေဆိုတော့ဘယ်လိုသွားမယ်ဆိုသူတို့အဲ့သူတို့ထိတ်ခိုက်နေမြောသူတို့ကားကိုသူတို့မောင်းတဲ့ကားကိုစီးမယ်ဆိုရင်ဘလောက်ခီးစီဘလောက်ဆိုမဲသူကလုပ်တယ်တဲဖို့အောင်သူစလုပ်တယ်ချင်းနေတယ်ပြင်းပြင်းနဲ့မှလည်းအဲ့လိုလက်မှတ်ကိုင်းဖွဲ့ရကောင်းကတဲဖို့လုပ်တယ်ဟိုဖြတ်ထွက်တယ်အဲ့တော့ဒီမြန်မာတိုင်းဝဲရဲ့အများကြီးလို့ကဲလမ်းနေပြည့်စည်နေပြီသွားလို့မရတယ်ထုတ်ကိုကိုပါဝင်ဟိုဘက်တော်လမ်းနေဖြတ်ပြီးတော့နောက်တောင်းနေဖြတ်ပြီးတော့ဖြတ်ပြီးတော့ဟိုဘက်ကန်းစက်ကိုသွားမြေကန်းကနေပြီးတော့ဖြတ်သွားတယ်အမျိုးကြီးထွက်တော့ဟုတ်တယ်အဲ့လိုပဲနေတာမဟုတ်ဘူးအဲ့ဒါလည်းအဲ့ဒီ open တကားဖွင့်ထားတယ်အဲ့အခုဘလောက်ထိ market ကကြီးသွားလဲဆိုဖိုင်းမှာ market ဘလောက်ကြီးသွားလဲဆိုမြန်မာဘက်ကနေပြီးတော့အခုကျွန်တော်ပဲထားပါဘူးခင်ဗျားတို့ကျွန်တော်ကနေပြီးထိုင်းကမိတ်ဆွေတွေကိုလက်ပြောတယ်ကျွန်တော် CI sorry backup ပေါ့ပြီးထိုင်းဘက်ကပြီးတယ် backupဘက်ကကျွန်တော်ရိုက်ဖို့လုပ်ပြီးပါဆိုဟိုအေးကိုကြီးမင်းနာမည်နဲ့မင်းပုံနဲ့ငါ့ passport အမင်းရဲ့ဓာတ်မှတ်ပုံတွေနဲ့မင်းဓာတ်ပုံတွေငါပို့ပေးလိုက်ပို့ပေးလိုက်ရေးပို့ပေးလိုက် online ပို့ပေးလိုက်ဟိုမှာ online ရေးချင်းယူထားပြီပြီးဟိုကရေးချင်းယူရေးချင်းရပြီဆိုတော့ဘက်ကရိုက်ဖို့ရေးချင်းရပြီဆိုတော့ဟိုကတည်းကတက်သွားရေးတက်သွားဖို့ပတ်စံဘလောက်ကိုမလဲဒီမှာဝင်ဆိုရင်တော့ရဲ့ဘန်အန်တီကိုဘန်အန်တီကို7,900တင်းလောက်ကိုဘန်အန်တီဟိုဘက်ကိုပတ်စံတော့ကို3,900လောက်ကိုစုစုပေါင်းဟိုဘက်ကိုရောက်ဖို့ထိုင်းဘက်ရောက်ဖို့ခင်ဗျာငွေ5သိန်း7သိန်းပြီး5သိန်းလောက်ဆိုရောက်သွားပြီဆိုတော့ထိုင်းဘက်ရောက်သွား5သိန်းလောက်5သိန်းနဲ့7သိန်းကြာရောက်သွားထိုင်းဘက်ရောက်သွားတော့တပီလို့ရှိရင်ဟိုရောက်လို့ရှိရင်အလုပ်လုပ်ဖို့နေရာကိုဟိုကမိတ်ဆွေအလုပ်ရှာနေတယ်။ခမင်းမငါ့ဘတ်300နဲ့အဲဒါဆိုခမင်းလို့လို့ရတယ်။အဲ့တော့ဟိုမှာတွားနေကြတယ်။ပြန်မလာဘူးကွာ3-5နှစ်လောက်ကြာတော့ဘူးကွာ။နေရမလို့အများကြီးပြေးကြတယ်။အဲ့ဒါလေအဲ့တော့မြန်မာဘက်ကနေအလုပ်သမားတွေဇီးဖို့ဖို့နဲ့ရပါတယ်။ဟုတ်တယ်။ဟိုလည်းဒါပေမဲ့ထိုင်းရလဲပြန်သေးပါလေ။အဖမ်းလေးလေးနည်းနည်းပြတယ်။ဖမ်းပြီးဘာလို့လဲမြန်မာဘက်ကိုပြန်ဖို့လေ။ပို့ပြီးလို့ကဘယ်လိုလုပ်လဲ။နေစားထဲမှာလဲတယ်နောက်တစ်ခေါက်ပြန်ဝင်သွားတယ်။ပြန်ဝင်သွားတော့အဲ့ဒီခေါဝင်တော့လွတ်သွားပြီ။နှမတစ်ချိန်ဖမ်းထားရပြီးတော့နောက်တစ်ချိန်ပြန်ဝင်သွားရင်ဝင်လွတ်သွား။အဲ့လိုမျိုးထိုင်းရတယ်ဘုရင့်ခဲ့ပြီးကြာ။ဆိုတော့ပြောရရင်မြန်မာဘက်ကလုံတာပေါ်ပေါ်မျိုးထိုင်းရရ။ဇီးပေါ်တဲ့လုံတာရ။ဆိုတော့ဒီပြဿနာကြီးကအခုကြီးနေ။အားရဟိုမှာ CI ထုတ်ပေးတဲ့ဖွဲ့တွေကောင်းကောင်းကြည့်ပြီးတော့ CI ထုတ်ပေးတဲ့ဖွဲ့တွေဘက်ကထုတ်ပေးတဲ့ဖွဲ့တွေဆိုရင်အပြောနေတာပဲခင်ဗျာတည့်ရတဲ့ကတော့ဝင်။ဟုတ်ပါ။တော့တတ်တော့လေရ။ဟုတ်တယ်သူတို့ဒါရရထိုင်းဘက်ကချမ်းလည်းပဆန်ရတယ် CI ထုတ်တဲ့ဖွဲ့ကလည်းပဆန်။ဘာလို့ရလဲ။မြန်မာဘက်ကလည်းအတုံးတုံးတုံးနေထိုင်းမှာ။ဖိုင်မှာငိုရဲမြန်မာဦးရဲ့တန်းနေရှိရှိတာဘုထပ်ပြီးတိုးတယ်။ဒါဆိုဒီဒီစစ်မှုထားဥပဒေကျင်ရပြီးတော့မှလူကြီးကစိုးပြီးတော့လက်ကြပုံလက်တာမှတ်တယ်။စစ်မှုစုံတွေမှာစစ်မှုစုံတွေမှာလူသားတွေတွာလာမြန်မာပြည်တွင်းမှာရှိစစ်မှုစုံတွေမှာလူသားတွေတွာလာကြောက်လန့်ပြီးတွာလာခဲ့လို့စစ်မှုစုံဆက်ရုံလုပ်ငန်းရှင်တွေလန့်ပြန်ပြီးစိတ်ပူနေကြတယ်။အထယ်ချုပ်တွေလည်းရပါလိမ့်နဲ့အထယ်အမားတွေအော်ရာရပါလိမ့်နဲ့လူသားမရလို့စိတ်ပြေနေကြတယ်။ခြားတစ်ဖက်မှာကျတော့ဟိုဘက်ကထွက်ပြေးသွားလို့လေဟိုအချမ်းကြီးအစီအစဉ်ပြီးကြတယ်။ဆိုတော့ထွက်လိုက်တဲ့အမိန်ကဒီဒီထွက်လိုက်တဲ့အမိန်ကစစ်မှုထားဥပဒေချိန်သုံးမယ်ဆိုကျွန်တော်ပြောအမိန်လောအလိုကျင်ရဲဆိုတော့သူတို့လူချင်းပါရဖို့ဟုတ်ကောလက်ဝတ်တော့ရမရတော့မသိဘူးခြားတစ်ဖက်မှာဆက်တက်အောင်ဆူးနေတယ်လည်းဖြစ်ပြီးရင်တချို့လူတွေပြည်ကျဲတဲ့ဝင်သွားကြတယ်ညာရဲ့ဝင်သွားကြတော့ကျွန်တော်လည်းဘာမှပြောလို့မရတော့ပြီးသွားပြီကျွန်တော်ဘာမှလုပ်လို့ပြီးသွားပြီဝင်သွားပြီအဲ့တော့အဲ့ဒီခင်းချင်းပါပဲဒီခင်းချင်းအပေါ်မှာအစိုးရထုတ်လိုက်တဲ့အမိန့်တစ်ခုပေါ်မှာလည်းဖြစ်သွားတယ်ဖြစ်စင်တာစစ်တက်တဲ့ဝင်မဲ့လူရှိသလိုပြည်ကျဲတဲ့ဝင်တို့ဟုတ်တယ်ပြည်ကျဲတဲ့ပုံနာများတယ်စစ်တက်ကစစ်တက်ဒီလုံခြုံရေးအဖွဲ့တွေကဒီဒီနေကဲလဲတဲ့လုံခြုံရေးအဖွဲ့တွေခေါ်ပြီးအရစ်ခံလို့စိတ်ညစ်နေရတဲ့လူလူပေါင်းများတော့ရှိသလိုပေါ်ဒါဆွဲခံရမလားဆိုကြောက်ရွံ့နေတဲ့လူပေါင်းများတယ်ပေါ့။အဲ့လိုပဲဖိုင်းဘက်ကအလုပ်ကမှဈေးဘောနဲ့ကြာတာ။အဲ့တော့ရလကပါထွက်သွားလို့မျိုးကျွန်တော်တို့တော်စဉ်းစားကြတယ်။ဒါပေမဲ့လည်းတခုတော့ရှိတယ်။ဒီထားတော့ခုခုခေါ်ထားတဲ့ပြည်သူစစ်တွေကဟိုမှာမွေးထားတဲ့ပြည်သူစစ်တွေပေါ့ကွာ။မွေးထားတဲ့ပြည်သူစစ်တွေ။ထူထောင်တဲ့ပြည်သူစစ်တွေ။ဂျွာရီမှာဒုက္ခပြီးတယ်မခံဘူး။စကားမလာဘူးမွေးထားတဲ့ပြည်သူစစ်တွေ ਨੇ ။အဲ့ဒီစီးနားလို့ရှိတယ်။အဲ့လိုမျိုးတရားဝင်ဘောင်တွေကိုရောက်ဥပဒေနဲ့တွဲလာလဲဆိုတော့မျိုးပေါ်လဲရှိ။ဒါဘလို့ဖြစ်ဖြစ်အစိုးရဒီနေ့ကရှင်းလင်းတဲ့ message ကိုတည်တည်ချက်ချက်လေးပြလို့အခုပေးနေတာကပြောနေတယ်ဥပဒေတွေထုတ်ပြန်နေတယ်ခင်ဗျာဟောပြလိုက်ဆိုကျွန်တော်တော့တချို့လူတွေပြောတယ်ခေါင်းစာဖောက်လိုက်တာစာတော့ဖတ်တယ်မှာ။ဒါဘာလို့ဆိုတော့ကျွန်တော်တော်တော်လေးကောလာလာအောင်စိတ်ဆိုးလို့လာကျွန်တော်ပြောနေတယ်တကယ်လဲတချို့လူတွေခံစားကြတယ်တကယ်မဟုတ်ဘူး။အခုအစိုးရအဖွဲ့ဝင်အစိုးရဝန်ထမ်းတွေကြားထဲမှာတော့ပေါ်လို့ရိုက်တယ်တကယ်မဟုတ်ဘူး။ဟိုကသူတို့လူစင်းတွေကောက်တယ်ဒါကတော့ကောက်အောင်ပေါ့။စချင်းက95နှစ်ပြောဝင်နေဆိုရဝင်နေဗနယောက်ကြီးကိုစင်းကောက်ချင်တယ်အဲ့မှာဦးစားပေးခေါ်မှာဗနယောက်မခေါ်ဘဲနေထားမှာဗနယောက်ဘလို့ကိုချန်ခဲ့မှာဘာဟုတ်ပြီဒါတွေကအစိုးရကတော့ plan ဆွဲမှာသူ့မှာသူ့ plan နဲ့သူ့ဒီကရှိပြီးသားအဲ့ကြောင့်မလို့ဒီသူကစင်းကောက်အဲ့တော့စင်းကောက်ပြီးရနောက်မှာအဲ့ထက်ကနေပြီးတော့ဟာဝင်းကြီးထဏတစ်ခုကို10ယောက်ခေါ်ရင်ခေါ်မယ်9ယောက်ခေါ်ရင်ခေါ်တော့မယ်ဒါပဲပြီးရင်ပြေးသွားနောက်တစ်နေ့ကျမှနောက်9ယောက်ဆက်ဖြစ်တယ်အဲ့လိုပြပြလိုက်ဝင်းကြီးထဏပြင်ဦးလာတောင်းနဲ့ပုံမြင့်နဲ့စင်ကြမ်းထမ်းဆောင်ထမ်းဆောင်ဒါမျိုးတွေကတော့ဖြစ်မှာအဲ့ဒါကို
ရှုပ်ရအဝဏ္ဏဝဏ္ဏတွေပါစိတ်ပူတော့ကတွေရောက်အရှုပ်ချက်ခတ်ကုန်ရောဆိုတော့အစိုးရအနေနဲ့တခုခုအမိန့်တင်တခုထုတ်ပြီးအဲ့နောက်ဆက်တဲ့ဒေရက်တွေအစိုးရအနေနဲ့ထူးထူးပြင်ဆင်ထားဖို့လို့မလို့မဟုတ်ရင်လူလူကြားထဲမှာတော့ကတွေခုလည်းရောက်နေတာဟုတ်တယ်စိတ်တော့ကတွေကြီးကြီးရောက်တယ်ဒါကြောင့်ကျွန်တော်ကတော့ပွင့်လင်းပြောရင်တော့ဟိုကျွန်တော်ပွင့်လင်းပြောရင်တော့အစိုးရဒီပြင်ညာချက်တွေရိုက်ချက်တွေကိုပြင်းတယ်ပြည်သူလူကြားမှာတော်တော်ရိုက်ချက်ပြင်းသွားပြီးရှုပ်ချက်ခတ်ကုန်အနည်းအနည်းကြောင့်ဒီပွက်လို့ရိုက်ပြီးတော့ပုပ်ပူမိလိုက်ဟိုဟိုကျားရံဖာရံမိလောင်ကိုအိမ်မှာပြောတယ်အဲ့လိုဖြစ်နေတာကိုကြည့်ပြီးပြောမနေနဲ့အဲ့ဒါဘဝမဟုတ်ဘူးတိုင်းပြည်တစ်ခုလုံးကိုရုပ်ရည်အိုးဖြစ်သွားမှာကိစ္စလေးချာချက်ချက်နဲ့ပြောပြီးအဲ့တော့ဒီဥပဒေတစ်ခုလုံးရုပ်သိမ်းပါလို့ပြောတာမဟုတ်ဘူးအာပယ်ဖြစ်ပါလို့ပြောတာမဟုတ်ဘူးမကျင့်သုံးပါနဲ့လို့ပြောတာမဟုတ်ဘူးကိုတကယ်ဒါကိုလို့ချင်မသိကြရစီကိုတကယ်လို့ချင်တာပါဆိုတော့တော့ဒီလိုရှင်းရှင်းလင်းလင်း message ပေးလို့လည်းလို့မြင်တယ်မဟုတ်ရင်တော့ကျွန်တော်တို့လည်းမရှင်းနိုင်တော့ကျွန်တော်တို့ကနေထိုင်နေကြီးတော်ငွားအငါးကြောင်းတို့နဲ့ပြောနေရတာဒီအစိုးရထုတ်ပြန်ချက်တွေနဲ့ပတ်သက်ဒီလူတို့တော့တောင်းနေကြအောင်ကောလာလာဖြန့်နေကောင်းကြီးကြည့်ပြီးတော့ကိုလောကကြီးဖြန့်နေကောင်းကြီးကြည့်ပြီးဒီကောင်းကြီးအမြင်ကလို့တော့ကျွန်တော်ကဝင်ပြောနေရတယ်ဒီပြဿနာကြီးတော့တို့လိန်ဖို့တော့မှမလိန်နိုင်တော့ဘောနော်လိန်ဖို့အားမရှိတော့အားကျွန်တော်ရေးရှင်းတယ်အဲ့တော့ဖက်မောလာအဲ့လိုပြောကြည့်အဲ့တော့ဒီစမှုမထမ်းမနေရဥပဒေကြီးရက်ကတော့ကျွန်တော်ဘယ်လောက်ရှင်းပြရတာကျွန်တော်လည်းရှင်းရက်ကတော့ရှင်းပါသူများတို့ကဘုရားသခင်တို့ကိုဦးမြအောင်လည်းနှစ်ယောက်ပေါင်းဆရာတွေနဲ့ပေါင်းခဏချင်းပြသွားတာကျွန်တော်တို့က9ခဏချင်းလောက်ရှိတယ်ကျွန်တော်ရှင်းနေတာမောလာနေတိုင်းပြောရတယ်မပြောချင်တော့မှန်တိုင်းပြောရပြောချင်စီလည်းပြောက်လာပြောက်လာချင်းအကြောင်းရဲ့လည်းပွင့်လို့ပြောရင်ဟိုမရှင်းလင်းတဲ့မရှင်းလင်းတဲ့ပြတင်းစကားတွေချုပ်ထွေးအောင်လုပ်မယ်ကောင်ဒီအစိုးရထုတ်ပြန်ချက်တွေကတခါတည်းကြရင်မရှင်းလင်းချုပ်ချက်ခက်ပြီးရင် clear message မပါသလိုတခါတည်းနောက်ကပလာနေနေပလာရတယ်တော်တော်လေးပြန်လုပ်နိုင်မယ်ပွိုင်မပေါ့သူပြင်သူပညာရှင်တွေမစည်းရုံးနိုင်သူပညာရှင်တွေစည်းရုံးရမယ် celebrity on TikTok celebrity Facebook celebrity ကိုပြီးရှင်းပြရမယ်မီဒီယာသမားတွေကိုတိကျခေါ်ရှင်းပြရမယ်ရှင်းပြပြီးတော့မှအားလုံးပြီးနိုင်ငံရေးသမားတွေရှင်းပြရမယ်စသဖြင့်ပေါ်ပြဂန္ဓာလိုက်စက်တာလိုက်ရှင်းပြရမယ်လုပ်ငန်းရှင်တွေခေါ်ရှင်းပြရမယ်သူလူသမားတွေနားလည်အောင်ရှင်းပြခိုင်းရှင်းပြပြီးတော့မှ okay အဲ့ဒါပြီးတော့မှငါတို့မှဖြစ်မယ်ညင်ညာတော့မယ်ဆိုတော့ကျိုးလို့ရညင်ညာဆိုတော့လူပြည်ကြီးဘုံကဘုံကထညင်ညာလို့ပြောတယ်ဘုံနဲ့ဘုံကထညင်ညာဆိုတာအဲ့ဒါဒုက္ခကြီးကြီးရောက်တယ်ဟိုဘုန်းကဘုန်းကမကြည့်ရဘဲနဲ့သူကတော့ကြိုတင်ပြီးတော့ practice ပေးပြီးမှဘာလို့လဲပုံကောင်းပါလိမ့်မယ်နော်ဒါလေးကပြောရမောပါလေဗျာနော်အစိုးရကိုပြောရတာလေအာရုံနဲ့နောက်လာပါလေဘာလို့လဲအချင်းချင်းပြောတာပြောရင်ပြောနေကိုလည်းကြားတော့နေနိုင်နေဟို anti government ဖြစ်တော့မကြားနော်ကျွန်တော်တို့ကတက်လာတဲ့အစိုးရတိုင်းကိုဟိုဖောက်ပြတာပဲလုပ်ချင် anti government လို့ချင်ဖောက်ပြတာပဲဘယ်အစိုးရမှမဆိုဘူးတိုက်တဲ့အစိုးရလာတယ်အဲအစိုးရတိုင်းအားနေချက်အားသာချက်တွေပဲထောက်ပြချင်အစိုးရကိုဆန့်ကျင်တယ်လို့ပြောလို့ရောဘာထဲ့ပါခါနဲ့အပြောက်ရှင်းရှင်းလိုက်မှာပြောပြအောင်ဆန့်ကျင်တာနိုင်ငံတော်ဆန့်ကျင်တာပြီးရင်နိုင်ငံတော်ဆန့်ကျင်တဲ့နိုင်ငံမှာဘာဖြစ်လို့လဲနိုင်ငံမှာကမောဘောဖြစ်တယ်ကျွန်တော်ကဒီနိုင်ငံမှာဒီနိုင်ငံမျိုးဒီနိုင်ငံကြီးဒီနိုင်ငံရဲ့ဟိုနိုင်ငံသားကောင်းတရားဖြစ်ချင်နိုင်ငံဖြည့်ဆည်းသမားတရားဖြစ်ချင်နိုင်ငံဖြည့်ဆည်းသမားမဖြစ်ချင်ဘူးဆိုတော့ဒါလေးပါးစပ်ပိတ်ပြီးရေးဆေးလာနေလိုက်တော့မြေနေ့တိုင်းမှာလေးမှဘောမနေရတဲ့ကိုပိုရီဆိုးလာပြီးချင်းနေရလို့ဘုရားဆန့်ကျင်ဆန့်ကျင်ရတဲ့အလုပ်ကိုလုပ်ကြတဲ့ကောင်တွေကဘုံတိုင်းဘုံတိုင်းလုပ်တယ်ကျွန်တော်ကနေထိုင်ကြရညက်တယ်ရှင်းပြမဟုတ်ဘူးဒါမဟုတ်ဘူးဒါမဟုတ်ဘူးဒါမဟုတ်ဘူးရှင်းပြရှင်းပြပြီးမယ်အစိုးရဘက်ကကြည့်လို့လဲအစိုးရဘက်ကြည့်လို့လဲအမှုအမယ်ဖြစ်ဆက်ဆက်မပြောချင်တော့ကျွန်တော်ကကြားကြတော့ပြင်ပြီးကြောက် Okay ဒါတော့ကျွန်မမင်းရဲ့ video ဖြစ်ပါတယ်နော်အဲ့တော့သူပြောထားသလိုပဲဒီထိုင်းနိုင်ငံဘက်ကနေ့တိုင်းမှာပြင်းနေလို့ဒီမနေဘူးနော်မြန်မာလူငယ်တွေနောက်ပြီးတော့အခုသူတို့ဒီပြည်သူ့စစ်အုပ်တွေကသူကိုရှုကိုပတ်ပါနော်သူတို့ problem side effect တွေပုံများတယ်ပေါ့နော်သူတို့ဆုံးရှုံးတဲ့အရာပုံများလာဆိုသူတွေ့ရတယ်ဒါပေမဲ့လည်းအဘဘလောက်ထိတင်းခံပြီးတော့ဘာတွေဆက်လုပ်မလဲဆိုတာကျွန်တော်ဆက်ပြီးစောင့်ကြည့်ကြမှာပေါ့နော် okay ဗီဒီယိုရဲ့ဒီလောက်ပါပဲနော်အစားဆုံးကြည့်ပေးပြီးရောက်စတဲ့အချိန်ကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတစ်ပုံနဲ့ကျွန်တော်ပြန်တွေ့ကြတာပေါ့နော် okay ready 1 2 3 go အားလုံးမင်္ဂလာပါခင်ဗျာအခုဗီဒီယိုကတော့ဒီပြည်သူ့စစ်အုပ်တွေထုတ်ပြီးနောက်ပိုင်းမှာပေါ့နော်ဒီနေ့တနေ့မှာထိုင်းနိုင်ငံကိုပြည်တဲ့မြန်မာလူငယ်တွေပေါ့နော်ထောင်ချီနေဆိုတဲ့အကြောင်းပြောပြထားတဲ့အကြောင်းရင်းလေးပဲဖြစ်ပါတယ်နော်ပြီးတော့မြန်မာပြည်တွင်းထဲမှာပေါ့နော်ဒီဥပဒေအကြောင်းပေါ့နော်လက်ဆောက်မှုတွေများလာပြီးတော့ဒီအလုတ်ကိုင်းနဲ့ပတ်သက်တဲ့အရာတွေမှာပေါ့နော်လုတ်သားဆုံးရှုံးမှုတွေအများများတယ်ဆိုတဲ့အကြောင်းကိုကျွန်မတို့ထောက်ပြထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့သူပြောထားလဲဆိုတော့ကျွန်တော်တစ်ချက်လောက်သွားနာထောင်ကြည့်လိုက်အောင်နော် Okay, ready, 1 2 3 go